မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ယူကျန်နယ်မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးနဲ့မျှဝေပေးချင်တာကတော့ထရိုဒရ်အကြွေတာကိုကားမှာစမ်းသပ်တဲ့နည်းလေးကိုမျှဝေပေးချင်တာပဲဖြစ်ပါတယ်ထရိုဒရ်အကြွေတာကိုပေးနေတဲ့စိတ်ကနေတွေထရိုဒရ်အကြွေတာကိုပေးနေတဲ့ပါဝါဆပ်ပလိုင်းတွေကိုဘယ်လိုပုံစံမျိုးစစ်ဆေးတိုင်းတာလဲဆိုတဲ့ဟာလေးကိုမိတ်ဆွေတို့ကမျှ
ဒီဗီဒီယိုဖိုင်မှာတော့ကျွန်တော်တို့မော်တာနဲ့မောင်းတဲ့ဒီထရော်တယ်တွေပေါ့နော်မော်တာနဲ့မောင်းတဲ့ထရော်တယ်တွေမှာဆိုလို့ရှိရင်တော့ကျိုးက၅ဘီနေရှိတယ်၆ဘီနေရှိတယ်ပေါ့နော်ဒီဗီဒီယိုဖိုင်မှာတော့ကျွန်တော်ကျိုး၅ဘီနဲ့ဟာလေးကိုမျှဝေပေးခြင်းတာပဲဖြစ်ပါတယ်အဲ့တော့ကျိုး၅ဘီနဲ့ဖြစ်တဲ့အတွက်ကျွန်တော်ဝါရင်ဒိုင်ဂရမ်လေးကိုအရင်ဆုံးလေ့လာကြည့်ကြမယ်
ဒါဆိုရင်ကျွန်တော်တို့ကဘယ်လိုပုံစံမျိုးစမ်းသပ်လို့ရလဲဆိုတော့တော့ဖွင့်တဲ့အချိန်မှာဒီတစ်ဆကတွဲဖို့ရောက်မှာပဲဖြစ်ပါတယ်ဒီဆကတော့ကျွန်တော်တို့ဂရောင်းဖြစ်မယ်ပေါ့နော်ကျွန်တော်တို့ဒီဆနှိုးထားတဲ့အချိန်မှာဆိုရင်ဒီဆကစိဂနယ်ထွက်နေမှာပဲဖြစ်ပါတယ်ဒါကိုကျွန်တော်တို့ကကားပေါ်မှာစမ်းသပ်ကြည့်ကြရအောင်ဒါမှမဟုတ်ဆိုအနေနဲ့မာတီမီတာလေးကိုထုတ်လိုက်မယ်မာတ
ကျွန်တော်ဒီလိုပုံစံမျိုးနဲ့ throttle actuator ရဲ့ signal ပေါ့နော် ECU ကနေပြီးတော့သူ့ကိုလှမ်းပေးနေတဲ့ signal ကိုလည်းတိုင်းတာဆစ်ဆီလို့ရမှာပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ throttle ကအလုံးလုံးလားမလုံးလားဆိုတဲ့ဟာကိုကျွန်တော်တို့အလွယ်တကူ
ติชินไทยมาเว้ဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ကချော်တဲကောင်းမကောင်းကိုစစ်ဆေးလို့ရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ပထမချက်အနေနဲ့ကတော့သူ့ကိုပြီးနေတဲ့ပါဝါဆပ်ပလိုင်းနေရှိမယ်တွဲဖို့ပေါ့နော်ရောင်းမရောက်စစ်ဆေးမယ်သူတိယချက်ကတော့သူရဲ့ဒီဂရောင်းကဒီဂရောင်းကြလားမကြလားဆိုတဲ့ဟာကိုတေချောင်းစစ်ဆေးမယ်နောက်ထပ်တစ်ချက်ကတော့အော်စီလိုစကုပ်ကိုအသုံးပြုပြီ
Dane Lane Ponzani O General C C B the Ponzan Libe Pibare, Gonzo, Godzie Warren Dangre Yat had a so in a Bubido Kamare, Tan to yet angre ya Chinoruga Igae Chotega Panasale do ye say the Bomu Divido Sisi Dang Dare Nidigo Lady Gub Yo Namabe Pibare The Satevo not Chotego Lay like a chain, feel like a chain, my solution. The Chodega, Piamido Bonon, Lenin, Yellow de Haliva, Tabido, Shimbia Bijamare, that's which no Tobi Lame, Tobi Labido, General Soka Pio Vido, Chodego, Lay Lame, Tode Lay Lame, General Tode Lay Labido, Soka Pianta Lame, that's which General Sanujia. အပီယံကအရင်များနေပါတယ်အဲ့တော့ဒီမှာဆိုရင်ထော်တဲ့အပီယံကြီးဟာဒီမှာဆိုရင်2000ဘုံကြီးလောက်တက်နေတယ်ချက်မီလဲလင်းနေပါတယ်ဒါဆိုလို့ရှိရင်တော့ပုံမှန်မဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒီနေရာမှာရှင်းပြပေးချင်တာကတချို့ရဲ့ကားတွေမှာဆိုလို့ရှိရင်ထော်တဲ့လဲလိုက်တယ်ဗောနော်တခုခုဒီကျွန်တော်စောက်ကပ်ဖြုတ်လိုက်တာပဲဖြစ်ဖြစ်ထော်တဲ့လဲလိုက်တာပဲဖြစ်ဖြစ်အထဲတွေကထော်တဲ့ရဲ့
ကျွန်တော်တို့ကဒီပေါ့နော်ဒီလန်နီလေးလုံးလို့မရဘူးမန်နျူယယ်လေးကျွန်တော်တို့ဂျန်ဘာခွာပြီးတော့လုံးလို့ရတယ်တချို့ကကြတော့ကျွန်တော်တို့ဒီပေါ့နော်ဒီလန်နီလေးလုံးလို့မရဘူးမန်နျူယယ်လန်နီလေးလုံးလို့မရဘူးဆက်နေလေလန်နီလုံးလို့မရဘူးဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးအိုင်ဒီယာပေါ့နော်ကျွန်တော်တို့ငါးမိနစ်လောက်နှူးထားမှာပဲဖြစ်ပါတယ်ငါးမိနစ်လောက်နှူးထားတယ်ဆိုလို့ရှိရင်အိုင်ဒီယာက
ဒါဆိုရင်ကျွန်တော်ဖောက်ကုတ်တစ်ချက်ကြည့်လိုက်မယ်ဒါကတော့ဖောက်ကုတ်ပေါ့နော်ဒီကတော့ဒီကုတ်ပါဒီကုတ်ဆိုရင်ဒီမှာ အဲ့တော့အင်ဂျင်နည်းနည်းပူနေတဲ့အတွက်သူ့ရဲ့ ဒီပေါ်တော့လက်နဲ့တုံးမိတာပဲဖြစ်ဖြစ်ဖြုတ်မိတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်အဲ့ဒီလဲတာပဲဖြစ်ဖြစ်လန်နင်းလောက်ရတဲ့ပုံစံလေးကိုပါမိတ်ဆွေတို့ကမျှဝေပေးခြင်းတာပဲဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုဖိုင်လေးမှာအဓိကအနေနဲ့ကျွန်တော်နှစ်ချက်ကိုမျှဝေပေးခဲ့ပါတယ်ပထမတစ်ချက်ကတော့ထော်တယ်အကူရိတာရဲ့စနစ်ကောင်းကောင်းအလုပ်လုပ်လားမလုပ်လားဆိုတဲ့ဟာကိုစ
YouTube channel ကိုဝင်ရောက်လည်ပတ်တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။